Kong ni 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 ha nyin khong ni jaw ba. Tru nyin khong ni de a chang ga ba le so lo. Tayaw ga byo de. Ni ha thwat la de a chei ma ka ba mye ji ne po pu lo ni de. Da chang mo lo do ni ko ni thwat la de a chei ma a chi chi myin ya de so pu lo ma byo ba de. ဒုတိယကောင်လေးကတော့ဘယ်ဟုတ်မလဲနေဝင်သွားတဲ့အချိန်မှာနေကကဘာမြေကြီးနဲ့ပူပြီးတော့နေတာ။ဘာကြောင့်လဲဆိုတော့နေဝင်သွားတဲ့အချိန်မှာနေထွက်ချိန်ထက်ပူပြီးတော့ပူတယ်ဆိုပြီးတော့မှသူတို့နှစ်ယောက်ကအကြီးကျယ်ညှင်းခုန်ကြပါတယ်။ဒီချိန်မှာပညာရှင်ကြီး Confucius ရောက်လာပြီးတော့မှသူတို့ရဲ့ညှင်းခုန်နေတဲ့အကြောင်းအရာကိုနားထောင်ပါတယ်။ဒီတော့ပထမကောင်လေးကမေးပါတယ်ကျွန်တော်မှန်တယ်ဟုတ်တယ်မလားပညာရှင်ကြီးလို့မေးပါတယ်ဒုတိယကောင်လေးကလည်းကျွန်တော်မှန်တယ်မလားလို့ထပ်ပြောပါတယ်ဒီတော့ပညာရှင်ကြီးကဘာမှမပြောဘဲနဲ့ဒီတိုင်းညိနေပါတယ်အဲ့ဒီချိန်မှာကောင်လေးနှစ်ယောက်စလုံးကခမားကပညာရှင်ဖြစ်ပြီးတော့ဘာမှလည်းမသိဘူးကျွန်တော်တို့တော့မသိဘူးဆိုပြီးတော့ဝိုင်းပြီးတော့ Confucius ကိုဟားတိုက်ပါတယ်ဒီတော့ Confucius ကအေးဆေးဆေးပဲတည်တည်ငြိမ်ငြိမ်နဲ့ပဲအဲ့ဒီနေရာကနေပြီးတော့မှထွက်လာခဲ့ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ကဘာပြောချင်တာလဲဆိုတော့ပညာမတတ်တဲ့သူတွေဘာမှမသိတဲ့သူတွေရဲ့ကဲ့ရဲ့ခြင်းရှုံ့ချခြင်းဟာကိုဘွားတို့ကဘာမှရေးမကြည့်ပါဘူး။ဒီတော့ကိုဘွားအကြောင်းကိုကိုအသိဆုံးပါ။ကိုလုံနေတဲ့အကြောင်းအရာတွေကိုရဲ့ဘဝအတွေ့အကြုံတွေအကြောင်းကိုကိုအသိဆုံးပါ။အဲ့တော့ကိုရဲ့ဘဝအကြောင်းကိုရဲ့အနေထားအကြောင်းကိုဘာမှမသိဘဲနဲ့ကိုကိုကဲ့ရဲ့နေတာအပြစ်တင်နေတာဝေဖန်နေတာတွေအပေါ်မှာမခံစားပါနဲ့။ကိုဘွားကိုသွားเสียရှိတာကိုဆက်သွားပါ။ကိုလုံเสียရှိတာတွေကိုကိုပြက်ပြက်သားသားလုပ်ပါ။